so အခုတခါ first drop သွားမယ် bottom line down outer line down up ပြီးသွားရင် bottom line down up ပြန်တီးလိုက်မယ် outer line down up တီးမယ်ဟုတ်ပြီအဲ့တော့ V တဲ့လီမြင်တောင်ကြည့်အောင် bottom line outer line bottom line ပြန်တီးမယ် outer line ပြန်တီးမယ်first stroke ကကြတော့တချင်းအရင်များတော့ဗောဗျာတော်တော်ကြီးများတယ်ဒီဘက်ကတချင်းတွေအများကြီးပဲရှိတယ်အားလုံးသိတဲ့တချင်းကိုပြောမယ်ရှေ့မိနောက်မိကအမေအိမ်ပဲ